Genoa Biora, Rogaba, Java, Qua, Bio, Tassi doesn't be Luna. Jola, Google, Mama, Miru. Hey, go. Senado, Minda, they did a young Bob. Guleve. Out there, they did a young Barrow, she's an anti sheep. Tayo Tango more, time Biora. Matayo, just a million I know. At the she's an answer, Siraji Boga, little Yasu, say you want. Natasha. When I show you a Giro, you're a very corner. Now, who nobody says, who am I eating beer like at all? Hope you went nearly a man to shoot my judge, $8. The Chinian show you so later. Now, Era Bado Mauno. Now, Town was with the Chini Dwar Villa. Town Emma, they don't focus on Pramalusa ye, Sabo, Pramalusa ye, Zagua. They don't focus on her. To get a pop, you get about. I don't want to get out, so now when I do that job to ya. Town Emma, Toma main gates of that, Bua, for it. I'm then if you're by a mobile. So you're my Sabi hobby over by a little bit too many days. I go at it, Menu, never young Pajama Bama. Take your limit. Now, some years I shall go. And I may think you're in it. Well, you should not expect too much for that. I mean, I take your limit. Not the any go. I'm a Tom Buaji, who was a main gate. Down Sangamini the car. All of them, I'm a but they know no, they know, no, the way to all government, no, mamma, I don't all Sangamini the car, or think the evil corner. I know the name I know. To a big gas of Wahoo, Nanga Maribo, who convicts over it. Yazumu Manjari connected by door by the air. No, they don't know who go Belusino. But how? Alagomana, no one knows. I had to go part out. I don't tell Mamma Gamu, tell Mamma Golo Tawna. I don't the corner to me. No, dear beggar by night. No, he was at the Paru. I don't show you at the city, but it's so low. No, I want my baby. Nashi, you go on a money. Taunema. We know national the chain. All right, that does you like Jabuari. And a blue yego on money. Nama, and a family Livia. I see a boozy, you like Yano. A mere me, Udraini, way young, and Trupa way, you like Piano. Tansuri, Tanay, Wayan Galo, Chimaki, Kajama, Puelo, Malamanga, Moare, Sari, Jurai Town, a town memory, setting one ya, Moga, Yove, a town bayari, or Tawarari. Sanama e Chama Babi, a sound and a Siman Boji, Togane sit down and towns a gun, do some ye. Tawa of your Rome, Yangan. Pray on the window, that goes so deep in it. Hamalamadi. So the love may bad, you know, I may hope. Bama moving Gafata, Piora, Piolo Piora. Oh, you know, Agia, take water and barrel to the outside. Siraka Tua, Agia to Alma, Toja and the sweet hair to Aro, to Mili Biaga, and the Kani guy like sweet hair to like. He like to see Araki, you but that ain't going to Piaula Baji, but why? Look at Elsa. I don't know, they say it. Go to Tamasa, my boy, go away, go away. Elamame.
推咱们这把送啊，哎，哪个买哪个买，我都记都可能我大楼记呢，比如现这个大楼里不是太我没吃了，比如嘛看那吃，他们啥比大楼不是太便宜，而且哎呀有地单包过的，哎嘛这了的看着，我这推咱们我说，哎拉比哈，拉，我这拉的说，我哎我这个不得，你们拉我一说嘛哈，我这拉我说嘛呗。ဒီမှာငါရောက်နေဟာဘယ်ရတော့တော့ဒီမှာလည်းငါပြောဟာဘယ်ရတော့လို့ဆိုတယ်ဆိုတကားကြတဲ့ဆန်းကြည့်ပါလေဒီမှာငါဒီမှာရှင်းနေမမြင်ဘူးလားဆိုဘယ်ရရောက်တော့မမြင်လို့မလို့မပြောတော့ဘယ်ရတုတ်လို့ဆိုကြတော့အဲ့မှာနင်ငါ့ကိုတကယ်မမြင်ဘူးလားမမြင်ဘူးလေဒါကြောင့်မလို့ပြောတာပေါ့တယ်ဘယ်ရပြောတာပါညာအဲ့ဒီမှာဓာတ်လုံးကိုခါရနေတော့ရုပ်ကအောင်ပြီသူဒရင်မောက်ကနေခုန်ထွက်တယ်အောက်ပေါ်ရတို့ကြတော့ပါပေစင်းစိုးနေငါမြင်လားတောင်းမြကလည်းမင်းတို့လက်ခုပ်ကြည့်တာငါ့ကိုအဲ့အပေါက်ဆုံးညာပြီးလည်းပြီးတော့တေရင်းစိုးမြင်လာပဲဆိုတော့အလိုလိုမှမင်းတို့လက်ခုပ်ကြည့်လို့ရှိရင်အစိုးရလည်းသိမကြိုက်ဘူးဘာမှညာမှမသိဘူးအစိုးရဆိုတာအလှပဲယူတာဟာဘာတော့အဲ့တော့မင်းတို့ခေါင်းကခြေဦးကျပြောသွားတယ်အကြည့်တော့ပြောသွားတယ်ဒီစရာတွေတိတ်ကောင်းပါတယ်နော်ဒါမှအောင်သိန်းကမောစရာပြောတော့လောကကြီးမှာရည်စရာရဲ့နောက်ကမောစရာပါလိမ့်ရှိတယ်နားလည်တယ်နော်တုတ်တန်ဒေသနာကိုအဘိဓမ္မာနဲ့အဆုံးသရတယ်ဆိုလို့ပေါ့အဲ့ဒါကြောင့်မလို့တရားဓမ္မတို့ရင်နိဗ္ဗာန်တို့ရင်လည်းညာတယ်ဝိဒီတော့ဘုန်းကြီးတစ်ပါးရှိတယ်ငါလည်းနောက်လည်းကြောက်ရသေးတယ်တန်မြခုနကပြောတဲ့ဟောပေါ့ရန်တဲတန်ခေါ်တာပေါ့အဲဘုန်းကြီးတစ်ပါးရန်တဲဟောတခါကြီးတော့တော်စောင့်မြကန်တာတော့ဘာမှလည်းလို့မရဘူးတော့ဒီချမ်းအဲ့တော့စင်မောနေချမ်းတန်မြကြီးမှလည်းတဝဲလင်းလင်းဟုတ်တယ်မြတ်ကြီးမှလည်းတဝဲလေလေဘိုးတကားကြီးကခမည်းလဲကျုပ်ရောက်ခမဖြစ်ခဲ့ဘူးတာပဲကျုပ်လည်းခမည်းသမဲဖြစ်ခဲ့ဘူးတာပဲသူကပြေးတော့မပါဘူးဒီကညာကွာငါပေါက်တက်ခဲ့ရဒီလျှောက်ပြောလို့ဆိုတာဆရာဆိုတာတော့ကြွားကြတယ်ကွာငါကျောင်းဆရာလည်းလုပ်ခဲ့သေးတယ်အဲဘုန်းကြီးတွေကျောင်းလည်းသိတယ်စစ်တဲ့ကတူမှလည်းလုပ်ခဲ့သေးတယ်ဆိုတာငါအဲ့ဇဲကတော်ဆုံးနေတယ်အဲ့ဒါပါစစ်ဖို့ဆိုတဲ့ဥစ္စာလည်းပါဘုန်းကြီးများလူဖတ်လာလို့ရှိရင်ညာဘက်တင်ညာနာဘယ်ဘက်မရမ်းဘူးဟောဆိုလက်ဆက်ဂျိုင်းလေးကညှက်ထားတာအကျစ်ပါအဲ့စစ်ဖို့များလည်းဒီလိုပဲလမ်းလျှောက်လို့ရှိရင်စစ်ဖို့လူတွေများလမ်းလျှောက်လို့ညာဘက်ကဒီလိုသွားတာဘယ်ဘက်ကသိမရဘူးဘာလို့6လုံးမျိုးတော့လွယ်တာအကျင့်ပါနေတာခါမှတော့မိပြောင်းတော့မရှိတော့ဘူးအဲ့လိုပေါ့နော်ဘုန်းကြီးတွေစုပြီးရုပ်သိမ်းထောင်တယ်ကြောက်နောက်လည်းကြောက်တရားတွေရုပ်သိမ်းထောင်တော့အပြူတွေထွက်လာအပြူတွေထွက်လာခါကျစင်တိုင်တယ်လို့ခေါ်တယ်မင်္ဂလာရေမတော်မနိုင်လေအဲ့ဒါဘုန်းကြီး3ဝါလောက်ရတယ်ဘုန်းကြီးကစင်တော့ထွက်လာတဲ့ခါကျစင်တိုင်လိုက်တယ်မင်္ဂလာရေမတော်မနိုင်ဟာဘာတော့ဒါနဲ့အပြူတော်များများဝင်ဒါနဲ့မြင်းပြီးပြောက်တဲ့ကြတော့ရှင်းမပါဘူးအတန်မပါဘူးဝင်းကြီးတွေထွက်လာတော့4-5ဝါလောက်ရတယ်ဘုန်းကြီးတို့တွေဝင်စကားပြောတယ်ဝင်းမင်းတို့တနေ့တနေ့တရားပဲသူများစီသမားလည်းဝင်းမင်းတရားနှစ်ထုံးမှသည်3ထုံးမှသည်4ထုံးခန့်စီမှသည်ဝင်းမင်းဟာဘာတော့
နေမြဲဝေနောက်ကြတော့မင်းသားမင်းသမီးနှစ်ပါးသားထွက်လာကြ6ဝါ9ဝါလည်းရတဲ့ဘုန်းကြီးတွေကနှစ်ပါးသားသချင်းဆိုတယ်မမလေးသိချလိုက်ပါတဲ့အာယုံမမလေးသိချလိုက်ပါတဲ့အာယုံရွှေမြင့်မိုးတောင်လုံးတုံးမှပါလို့တခုံးလေးဒီတုံးမှပါလို့တကုံအဲ့လိုဖြစ်လို့မင်းတို့သိခန္ဓာထောင်ကြငါမှကြောက်ကြအကျင့်ပါစစ်တဲ့ကလေးမလုပ်ဘူးစစ်ဖို့အကျင့်လဲပါနှစ်ခုလုံးတစ်ခုမှမကောင်းဘူးအဲ့မှာစစ်ဖို့နဲ့ကြောက်စရာမှလည်းရားတာမိမကိုစစ်ဖို့ပြောတယ်ခမင်းသားမယ်အားလုံးအတိပြင်ဂရိပုမိမလည်းအားလုံးအတိပြင်လာစားနိုင်ပြီခမင်းလို့အောင်မကြသေးနဲ့ငါအိမ်သားတဲ့မဲ့ရေတို့ဆက်ကုတို့အတိပြင်ထားအတိပြင်ဂရိပုမိမလည်းအိမ်မလားဒါပြီးအိမ်သားတက်နိုင်ပြီနောက်ကိုအိမ်သားတက်ချင်းလည်းချောင်းထောင်ထားလိုက်ပါတော့အဲ့တော့ဒီတရားပြောတယ်မောဇာလေးပါမယ်ဆိုပြောကြတယ်နော်တို့နည်းနည်းပိုင်းကပြောအောင်ကြီးကြမောကြပြောပါပေါ့နော်ငါဘဝကိုလည်းငါပြောပါပြန်ပြောပြပါဒါပေမဲ့ပြောစရာပါစရာဘာတော့မဟုတ်ဘူးမင်းတို့ပြန်ပြောပါအဲ့ဒီမှာထောင်ထဲမှာရောက်ခဲ့တဲ့ဥစ္စာတို့တိုင်းပြည်ကအင်မတန်ကိုကြောတော်ပါလုပ်ကြတယ်ဒါကြောင့်မလို့တိုင်းပြည်ကလွတ်လပ်ရတဲ့ခါကျတော့ကမှုစုတို့နဲ့ဟိုဝါဒလို့ဒီဝါဒလို့နဲ့ပညာတပိုင်းတစ်သက်နဲ့ထင်ရဆိုင်ရတဲ့လူငယ်တွေရဲ့လက်ထက်ကိုရောက်ကြတယ်လွတ်လိုက်ရင်ငါလည်းငါပဲတခါကြအစိုးရသိမကြိုက်ဘူးကွာငါဘုံငါမကြိုက်တာမဟုတ်ငါပြောတာဒီအစိုးရကိုစောကားရမဟုတ်ဖြစ်သွားတာကြီးပြောတဲ့ခါကျသူတို့ကလည်းသိမကြိုက်ဘူးပေါ့ကွာဟိုဘာလဲဆိုတော့တကြီးတယောက်နဲ့အဲ့ဒီမှာအယူမတယောက်ကိုတကြီးကဘာလုပ်တယ်မသိပါဘူးကလေးရရောကလေးရတော့အဲ့အယူမကိုနင်းကလေးသူနဲ့ရတကြီးနဲ့တော့ကြားတော့ဟိုကဝိုင်းရိုက်တယ်ဝိုင်းရိုက်ပေါ့အဲ့ဒီတကြီးတွေရိုက်တော့နောက်ကြတော့နင်းကလေးဘယ်သူနဲ့ရပြောချင်မှုတော့ပြောစမှာဘယ်သူနဲ့ရပြောချင်မှုလို့ဘာလို့မလဲတော့တော်ရွာမှန်တာပြောရိုက်တယ်တော့ဟုတ်လားငါပြောမိတာကွာတကယ်ပါမကွေးခေါ်ပြောမှမပြောခဲ့တယ်ဆိုတာစင်ကာပူက1965ခုနှစ်မှာလွတ်လပ်ရေးရတယ်အဲ့မှာလီကွမ်ယူကအဲ့မှာဝင်းကြီးရုပ်ပေါ့လီကွမ်ယူကမြင်းငယ်လေးတွေပြောတာစစ်တော်တို့ကလာမဲ့နှစ်20မှာဗမာပြည်ကိုမှီအောင်ကြိုးစားမယ်ပြောတော့ထားလိုက်ပါတော့အဲ့ဒါသူ့တိုင်းထားတယ်ပေါ့ငါပြောတယ်ကျုပ်တို့ကစင်ကာပူကအိန္ဒိယနိုင်ငံမို့လားလို့အာနာတယ်သူတို့ကဗမာဆိုအာနာရတော့သူမှီအောင်လို့ရှင်းပေးလိုက်ပါတယ်အဲ့ဒါလေးပြောရတော့ဗျာမှန်တာပြောလို့ဆိုရင်ငါဟောပြောပဲပြိတ်ပြတယ်တော်တို့ရွာမှန်တာပြောရိုက်တယ်တော်ဆိုတကယ်ပြောတာပါခုစင်ကာပူတနေ့ရပဲပြန်လာခဲ့တာချူးညိုလို့သိပါတယ်ဟိုမှာ3ပတ်လောက်ကြာကြငါတားလဲအဲ့ဒီမှာရှိနေတော့နေပေါင်းဆန်နေလိုက်တယ်ဗျာပထမတော့နေဖို့မဟုတ်ပါဘူးအဲ့ဒါဘာလို့ဆိုငါတားရတယ်အဲ့ဒီရောက်ကစင်ကာပူငါပို့လိုက်ရတဲ့ဥစ္စာလဲအရေးခင်းတော့တယ်မှာသူကတီကောင်သွားပြီးခဲနဲ့ပေါက်ထားဘူးတ
ဒီကောင်စားပါတီကောင်စီကိုပြောတာပြီးလဲပြီးရောထွက်လာတဲ့ခါကျတော့ထောင်ကိုလာကြပါမင်းဖြေလဲအောင်မဟုတ်ပါဘူးသွားကွာဆိုမရှိမှပက်ဆံလေးတွေပဲတော့ဟိုမှာစင်ကာပူမှာရောက်လာမချမ်းသာပါဘူးဒီလိုပဲလုံးနဲ့ပတ်ဆံနေပါမဆိုးပါဘူးသူ့ဟာနဲ့သူစားနေတာပေါ့ချားပါတော့ခါလည်းပေါက်တက်ကြရည်ချက်ကိုပြောတယ်ကွာကားထောက်တော့ကဆက်ပြောင်းကောင်းအောင်ပြောအောင်မယ်ငါဖေကတခင်ကြီးမောင်နဲ့တခင်ခင်မောင်ဦးရဲ့ခင်ကြီးမောင်ဆိုတာနှစ်ယောက်တောင်းလေးမှာသူတို့နှစ်ယောက်ထဲနဲ့ဒုံမှာတည်ုံထောင်တာနော်အဲ့တော့ငါဖေကအတွင်းဥက္ကဋ္ဌတခင်ခင်မောင်အတွင်းမှုကမ်းရမယ်လို့မရှိဘူးတခင်နဲ့အတူတူတော့ဆိုနှစ်ယောက်ပဲတခင်နဲ့အတူတူလိုက်တယ်အဲ့မှနေတော့ငါကိုတယောက်ကရှိသေးတယ်ဘယ်သူလဲဆိုသခင်မတောင်းပါကြောက်လိမ့်မယ်အကိုဝင်းတော်တယ်သခင်မတောင်းကအဲ့မှာတောင်ကြီးတောင်ပနာလေးစီမှာဝက်ကတိဆိုရွာရှိတယ်အဲ့ဒီမှာဘုန်းကြီးတစ်ပါးလည်းရှိတယ်အဲ့သခင်မတောင်းကလည်းအဲ့ဒီမှာအမျိုးသမီးတယောက်ကဘိုးတော်အင်္ဂလိပ်ပေါ့အင်္ဂလိပ်ဆိုမဲ့ဟိုစစ်ဘိုလ်တွေပါနေမဟုတ်ပေါ့အမှန်ကလည်းတကယ်ကိုဟောပါဒီတော့ပဲအရာရှိပါသူကဘိုးကသခင်ကဘယ်လိုပြောတယ်ဘာညာဆိုသိစမယ်လေသခင်ကဘယ်လိုပြောတယ်ဘာညာသခင်ဘာကြောင့်ဆိုအခုအခပိုက်ဆံပေးထားတဲ့အကောင်သခင်ပိုက်ဆံယူပြီးအမှုထောင်းတဲ့အကောင်ကဘယင်ကန်းနေစပြီးပြာတာအထိအစေကသူတို့တွေအားလုံးအစေကဒါကြောင့်သခင်မတော်ဟာသူ့ဒီမနေတော့ပြီးတော့ရမှာမင်းတို့ကလည်းသေချစ်တို့ငါသိတာပဲဆိုအဲ့ပေါက်ကလာမလို့နဲ့မြောက်ပေးနေတာမင်းတို့ကောင်းနေငါလာတော့ဘယ်လိုကောင်းနေမှလဲငါကြောက်တာပြီမင်းတို့မြောက်ဘူးကလားတပြေးနဲ့မင်းတို့လို့တဲ့ဟိုရွာသားကြီးကလည်းနေရကြီးတဲ့အဲ့လိုလုပ်တဲ့ခါကျတော့မှသခင်အဲ့ဒီမှာ YMBA ရှိအောင်ဆက်သွားတဲ့ခါကျတော့လက်အုပ်ချီစရာမလိုဘာကြောင့်လဲဆိုလို့ရတနာသုံးပါးမှပါလက်အုပ်ချီစရာမလိုအဲ့တော့ကအင်္ဂလိပ်တူအရေးပိုက်ဘာညာမျိုးတော့မှဟုတ်ပါကျွန်တော်တို့အဲ့လိုလုပ်တဲ့ဒီမှာလက်အုပ်ချီစရာမလိုဒါဖြင့်ဆရာတွေပဲလုပ်အောင်လဲဆရာတွေကိုပြောလို့ရှိရင်ဂျိုသေးစွာနဲ့လက်ပိုက်ပြီးပြောဟာမင်းအဲ့လိုလုပ်တာအဲ့ဒီမှာဟင်္ဒရာမှာငါပြောလိုက်တဲ့စကားနည်းနည်းလက်လွန်သွားတယ်ပဇက်လွန်တော့တာပေါ့လက်လွန်တာမဟုတ်ပဇက်လွန်အဲ့တော့ကျွတ်တူဟာလို့အဲ့လိုထီအောင်လက်အုပ်ချီတဲ့ဥစ္စာဖြုတ်ခဲ့တဲ့တိုက်ပြီလို့သခင်ဆိုတဲ့နာမည်နဲ့လုပ်ခဲ့တဲ့တိုက်ပြီလက်အုပ်ချီစရာမလိုဘူးဆိုတဲ့တိုက်ပြီအဲ့လိုလူမျိုးတွေရဲ့တိုက်ပြီကအခုလွတ်လပ်ရေးရမလို့အနှစ်30လောက်ရှိတဲ့ခါမှာလူမြင်ရှိခိုးခြင်းတွေပြောရတာမိကိုပိတ်ကြည့်တော့ဒီမိပိတ်ကြတာတကယ်ငါဒီတိုင်းပဲကြောင်တောင်ထိုင်းရတယ်အဲ့မှာအခမ်းအနားမှုကောက်လဲကုန်းနဲ့တက်လာတယ်ဆရာကြီးများလုံးနေများလုံးအေးငါရှုပ်မယ်ကွာလို့မိပြန်ဖွင့်လိုက်တယ်မဟုတ်တာမနာပြောရိုက်တယ်တော်ဆိုလို့တို့ကမနာပြောရိုက်တယ်တော့ဟုတ်လားတို့ရောမနာပြောရိုက်တယ်ဟုတ်ငါတကယ်ပြောတာပါကိုယ်စိတ်ကိုမနဲ့ရှိရမှာပေါ့မဟုတ်ဘူးလားဘာလို့လက်ဥချရမှာအားနာပါပဲဒါမှပြောမှာဟုတ်အဲ့တော့ပြန်ပြောမယ်ငါကလည်းပဲဒီပြောချင်တာတွေလျှောက်ပြောမှာနော်ပြီးတော့မှဝိုင်းနာပြုတ်တဲ့ခါကျမှအချုပ်ကိုရောက်လာလိမ့်မယ်ကိုယ်စားဘာမှန်းကိုမသိငါပြောနေတာဘာမှမသိသေးဘူးဘာဥဒေမကိုမင်းတို့မသိသေးဘူးဟုတ်တယ်မလားဟုတ်တယ်ငါလည်းမသိသေးဘူးတွေ့ရကြုံရတွေ့ရလျှောက်ပြောသွားမှာအဲ့ဒါနဲ့ကွာပြောအောင်မငါအဖေကအင်္ဂလိပ်ရောက်မထားဘူးကျွန်းစားဗမာကျောင်းပဲထားတယ်
သိမှလဲကလေးတယောက်လေ9တန်း6တန်းလေအသက်9နှစ်10နှစ်လေဟုတ်လားမူလာတန်းကတော့ထားလိုက်တော့ပြီးပြီထားလိုက်တဲ့ခါကျဗမာကြောက်မဲ့တယ်အင်္ဂလိပ်စာသင်မပြီးဘူးသင်တယ်တပတ်မှတစ်ခါတော့သင်မင်းမတက်လေရတယ်ဘာတက်လို့ဆို ABCD ရတယ်နောက်တစ်ခါ laser တွေပါလိမ့်ကြောက်ရတယ် CAT ကကြောက်ကြွဝင်ခဲ့ဆိုဘယ်စိတ်ပေါ့ဒါလေးတော့ရတယ်ဒူးတို့ဓာတ်စုံမသိဘူးဟုတ်လားဒူးဓာတ်မင်းတို့နားလေဘယ်နေရာမှာဓာတ်တော့ဘယ်နေရာမှာဒူးဘယ်နေရာမှာ dit မင်းတို့ငါမသိဘူးအဲ့မှာဖြစ်ဖြစ်သွားတာကောင်လေးတွေကောင်ပြောကောင်လေးတွေသေချာမှတ်တာမင်းတို့အဓိကထားပြောမှာငါ့ကိုဘာပြောလဲဆိုတော့ငါမဟာဝိဇ္ဇာကွာငါဒီ distinction position 1ဟိုရှိခေတ်ကဆိုရွှေသိပ်ပေါ့ဒါပေမဲ့ဒီပြည့်ရရွှေရမရှိတော့ဘူးအဲ့တော့ရွှေသိပ်တောင်မရနိုင်ဘူးအဲ့လိုရောက်ခဲ့တာအခုဒီရက်စီမှာရောက်သွားသေးတယ်ဆရာတပည့်တွေပဲဘာမပြောဘူးဘာခွင့်ရမှမတောင်းဘူးအဲ့ခုဝေကြီးတွေပါတပည့်တွေပါနောက်ထားဒါကြွားလို့ဖြစ်အဲ့ဒီမှာနေတဲ့ခါကျတော့အဲ့လောက်ကြောင်စစ်တဲ့ကတူရောဘာရောငါနောက်စာရေးဆရာဖြစ်လာတယ်ပေါ့ကွာအောင်သိဘာညာဖြစ်လာတာအဲ့မှာဘွဲရသွားတဲ့ကောင်လေးတွေကငါ့ကိုဘာပြောလဲဆရာတို့ကခေတ်ကောင်းကိုပြီးခဲ့တာကိုတဲ့နားထာကြီးပြီနေတဲ့ဒီစရာရဲ့နောက်ကမောစရာပါလာလို့ခေတ်ကောင်းကိုမပြီးခဲ့လို့ငါ့ကိုပြောရင်တော့ဟုတ်ပါတယ်ဆရာတက္ကသိုလ်ခေတ်ကောင်းပြီးတယ်ပေါ့မင်းခေတ်ပြတ်တာကြုံမှုလားလို့မင်းလေခေတ်ပြတ်တာကြုံမှုလို့လားမင်းတို့ကိုမကြုံဘူးအင်္ဂလိပ်အပြေဂျပန်အဝင်ဂျပန်အပြေအင်္ဂလိပ်ဝင်ဘုံတွေချလိုက်တယ်ဆိုလို့ဆိုတာဟာမင်းတို့ကဘုံချတဲ့သတ္တနာပြည်တယ်ဆိုတာမင်းတို့ကရုပ်ရှင်နဲ့တွေ့ဘူးလားငါထွက်ပြေးကြရတာကွာဟုတ်တယ်ကိုရှိမှလည်းသတ္တမှပြီးတော့ရှေ့တင်သေးသွားတဲ့ကောင်စောလဲဆွဲကောင်ဘုံချင်းပေါ်မှာတက်တဲ့ကြလို့မလို့ဘုံကြီးတက်တဲ့ကြလေဆိုအလောင်းရှာမရဘူးကြုံလို့မရဘူးမင်းကြုံမှုသလားလို့ပြာဘုံกว่าပြေးပြီးတော့မှတော့ကနေပြန်လာတဲ့ခါကျပြာဘုံပဲတွေ့တာကို့အိမ်နေရာမမှတ်ဘူးတကယ်ပြောတာမင်းအကုန်လုံးတလင်းတောင်ကြီးပြာဘုံကြီးဖြစ်သွားတဲ့ခါကျကို့အိမ်နေရာမမှတ်ဘူးတော့မင်းတကယ်ပြောတာအဲ့တော့ဟိုတစ်ပင်ကတို့အိမ်ကြီးအဲ့ဒါဘုနဲ့နေကြရတာငါအဲ့ဒါသူပြောတာအဲ့ဒီမှာမှဖြစ်ပြပြီဆိုရင်ပထမဆုံးစပိတ်တာအကြောင်းကွာနောက်ဆုံးမှပိတ်တာရဲစခန်းဟုတ်လားဘာဒီကောင်နဲ့လဲစွတ်လက်ခုပ်တီးနေဘာမှလည်းမသိပဲနဲ့ရဲစခန်းပိတ်တာသဘောကျနေတာမသိဘူးဘယ်လိုကောင်းနေတော့ဒီမြောက်ရာကောင်နဲ့သိကျစ်ပါတယ်ကွာငါပြောရတယ်စအကုန်လုံးငြိမ်းသွားလို့ပြန်ဖွင့်လို့ရှိရင်ပထမဆုံးစဖွင့်တာရဲစခန်းနောက်ဆုံးမှဖွင့်တာအကြောင်းဘယ်အကြောင်းလဲသိလားမူလနာကြောင့်ပဲကလေးတွေဒါပဲမလွတ်ဘူးဘယ်ချိန်ဘုံဆောင်မှမသိဘူးဘယ်ချိန်သက်သက်ပြေးမှမသိပဲနဲ့အဲ့ဒီမှာကြီးခဲ့ရတာပညာမတတ်ဘူးဘာမှလည်းမတတ်ဘူးအဲ့ဒီမှာမှဂျပန်ကိုတော်လာမယ်ဖက်စစ်ကိုတော်လာချရမယ်ဘာညာဆိုလွတ်လိုက်တယ်မလို့ဘိုးကျောင်းဆန်းတို့ဘာလို့ပြည်သူရဲဘော်တွေဘာတွေအကုန်လုံးပေါ်လာတော့ပေါ်လာတဲ့ချိန်ကမှတခါတည်းဟာလွတ်လိုက်ရမယ်ဖက်စစ်တော်လာရေးဘာညာပေါ့ကွာလွတ်လပ်ဖို့ကြံစီရင်ကွဲအကျဉ်းမနီးနဲ့လင်းတဲ့ဆူရပြီအမှုကိုသုံးရပြီဥရေထုံးနဲ့အညီစေကံကြကြအာနာဖီသံတပိတ်မှောက်ရမီတွေးချင်းနှောလိုက်ချင်းမီတို့ဘာတွေလာလုံးကြီးနေရဲ့အလုတ်ကိုစက်ထုတ်လီပြီးတော်လာမိုးရေးသူတွေးပြီးအသက်နဲ့လဲလို့ဆိုသားဝင်ပြီထိုလူလူကရင်ဆိုင်တိုက်ပွဲဆင်နွှဲပြီးဗမာတမတော်ရဲဝါရဲမေများအသိရှိပြီး
ကြောက်ရင်လွယ်တကယ်ရဲမမင်းဖြစ်မည်လူငယ်တွေစိတ်ဓာတ်များဟာဟိုရုပ်ပေါ်မှာတီးအိမ်ကျချင်းကိုဘိုးမဲသူ့လို့တိုက်ကြပြီရန်သူကအပေးလို့တော့တချို့ကမကြီးဟိုအဲ့ဒါတွေလွတ်လပ်ရေးတော့ကြံကြနှောင်နေသည်ဗမာမြေဘုံကိုတွေးတဲ့ရေးဖို့လိုပါပြီမတရားလဲတို့မခံပျောက်ကြတတ်ဖွဲရန်ဒီဟာတွေးပါပဲရိုက်တယ်အောင်သိန်းတော့16 16လေဟာပညာသင်ဖို့ကိုသတိမရတော့ဘူးလွတ်လပ်ရေးဒါပဲအဲ့ဒီမှာပြည်သူရဲဘော်ကလည်းရဲဘော်တွေကိုအထင်ကြီးလိုက်တာတက်မတော်ကလည်းဒီတက်တဲ့မတော်တဲ့ကောင်တွေတကယ်ပြောတဲ့တက်မတော်စုပတိနဲ့မြင်ပါလားအတကားနေငါဘာငါပြောတဲ့ဥစ္စာဒီမှမှုလှုပ်တာနဲ့ရာဇဝမှုဖြစ်ကုန်လိမ့်မယ်သွေးနေတာရဲ့ချွေးနေတာရဲ့စစ်တိုက်တဲ့နေရာဝဲအသက်ဆုံးညာလေးတော့တဲ့တဏှာလောက်ဆရာငယ်စားတော့ရာဝဲအစင်းလည်းခံကြတယ်ဇွဲတတိကုန်းနဲ့ရဲ့ဗမာတမတော်ကြီးကိုသာဝင်နေစွန့်စားတဲ့သူတွေရဲ့ကျေးဇူးကိုမျှော်တွေးလို့ဗမာသွေးကိုနှမပေးကြမှာတဲ့အဲ့တော့မှတယောက်ကရန်သူတွေကိုအသိနှနဲ့ရန်သူတွေကိုအသိနှနဲ့စေတနာရှိလုံးလို့ပါကွယ်ပူပြီးပြောဖို့ရဲ့ဟဲ့တို့ကြီးတော်ကြီးကိုဘာငါပေးမယ်ကောင်းဘူးလားယူမယ်ဗမာတိုင်းမှတ်သားကြွယ်လစ်ပေါ်တိုင်းပြည်မာတကယ်စစ်တီအပေါင်းကိုကောင်းမွန်စွာရကြိုက်ထားလို့ရပေးလို့အင်မတန်ရေးယူတယ်အဲဒီလိုဗမာတမတော်ကိုတတ်နိုင်တယ်လို့ကူပါကြဖို့နမူနာပြလို့ကျွန်တော်များဆိုပါတဲ့ဟာဒီသာသိမ့်မောင်တို့ဆိုတဲ့ချင်းရဲဘော်တွေကမျက်ရည်ကြတဲ့ဂျူလီဟောမှာအဲ့တော့အောင်သိန်းတို့ကတမတော်သားကိုသိအားကြတယ်အဲ့ဒီမှာမာသားလိုက်တဲ့ခါကျတော့ပြည်သူရဲဘော်နောက်ကြတော့ငါဆိုရှယ်လစ်ပါတီရဲ့ပါသွားတဲ့ခါကျတော့တော်တော်ပဲကွာဘယုတ်ဒုက္ခပေါ့ဘာမှလည်းသိကြမို့ကိုယ်ကလည်းမသိနားလဲဘူးတကယ်ကြတဲ့ခါကျဒီဘာမှအခြေခံပညာအတွေးကိုသိမရှိပဲနဲ့နိုင်ငံရေးတွေပါသွားတာတို့လိုကောင်းနေမှာအဲ့ဒီအများကြီးပဲတို့တိုင်းပြည်အဲ့လိုဖြစ်သွားတာဒီဗမာပြည်ကြီးမှာအစင်တန်းလူလို့ညဉ့်ညမ်းမှုတွေဖြစ်ပေါ်နေတာဟာသေချာစွာစဉ်းစားလိုက်ရင်ပညာအခြေခံနဲ့လို့သာပါတီတွေကွဲပြားအလွယ်လွယ်မှာဖြစ်ပေါ်နေတာဟာပညာမရှိလို့စိတ်နေမမြင်ကြတာဝမ်းနည်းစရာယခုခေတ်ကြီးမှာတွေ့နေရတာကလေးတငယ်များမှာဗစကားစပယ်ရာတရင်စာလျှောက်ပြီးဆေးပြားရေခဲကြောင်းနဲ့မိပဲတော့ဟာတကြောကြောအော်ကားရောက်နေရချမ်းရသမျှအမြတ်ကလေးများနဲ့ရောင်ရဲတင်းနေပြောရွှင်ကပညာမရှိလို့အခုလိုဖြစ်ရတာဟာသူတန်းကြီးကအဲ့လိုဖြစ်သွားတာရုပ်ပြကြလိုက်ချင်းအောင်သိန်းကတချင်းဆိုပြနေလေလို့ထင်လိမ့်မယ်ဒါမဲ့တမိုင်းကိုပြောနေတော့တချင်းနေဟုတ်ဘူးလားအဲ့လိုဟာတွေမှာငါပါတော့နောက်ဆုံးကရင်ကတော့ခုတရင်တစ်ကတော့ခု BCP ကလည်းသဝုံထအလံနေရလည်းသဝုံထအဲ့လိုကြားထဲမှာကိုပြောတော့အောင်သိန်းကအဲ့ချက်မှာပါပြီးရက်ကန်နဲ့ဘာနေရင်ကနေတော့ဖြစ်ပုံကိုပြောလိုက်အောင်မယ်ငါလည်းတမိုင်းနဲ့ပါရစ်တီနဲ့ဘာမှမသိပါဘူးကွာဘာမှလည်းအသုံးမကျပဲနဲ့ကွာသိလားဟိကောင်အဲ့တောင်ကြီးဖားသပလာမှာငါစီယိုရင်မှုအမေဖားသပလာအဖွဲ့အစည်းမှာစီယိုရင်မှုဆိုတော့အထင်မကြီးနဲ့စီယိုရင်မှုကြီးရှိတယ်ငါအောက်ကခြာပရစီဘယ်အိမ်သွားလိုက်ဘယ်စာသွားပြလိုက်ဘယ်သွားဖိတ်ခေါ်အဲ့ဖိတ်လိုက်သွားပါအဲ့ဒါဟာဒါမှငါမဟုတ်လိုက်ပြီတိုင်းပြည်နဲ့လူမျိုးတွေအောင်သိန်းကကောင်းတော့ကောင်းမှာဘာကောင်းဆိုရှက်ဖို့ကောင်းတာပေါ့ဒါမဲ့အဲ့တုန်းကအောင်သိလို့ပြန်တနာတယ်ဒါမှတကယ်စိတ်နဲ့လုပ်ခဲ့တာပါအဲ့ဒီဥက္ကဋ္ဌကဘာလို့လဲဆိုတော့ဥအောင်တန်းဘေးဥအောင်တန်းဆိုဘိုးကြောင့်ဆိုင်အကိုဥအောင်တန်းအဲ့ဒါသွားဖြစ်အဲ့ဒါဥအောင်တန်းရင်ပေါ့ကွာဥက္ကဋ္ဌကြီးလေ
ngasi yo mu chaprasi ko piye di piye lai so le so phya lai khwe mau mo kwa ai ma piye do naw jaw tha aung ti di ma thamin sa twa ai ma sa ai wang dai mai ma dok khin nu de nga ma nu lo khaw de ai da tu ai ma be sa twa lai di lo be ne yin ga ni bi do bho jongအောင်san nuလောက်ကြမှုကြီးဖြစ်ပါလေရောအဲ့တော့ကိုအောင်တိုင်းအကိုအကြီးဆုံးဥပဝင်ပါပါတယ်ညီဖြစ်တဲ့အောင်ဆန်းပါပါတယ်ဆိုတော့ဥပဝင်ရဲ့ဇနီးကဒေါခင်စောတဲ့မင်းတို့ဒီဘာထဲမှာခုတည်းရှိပါတယ်ဘာလို့ University Avenue ပေါ့နော်တက္ကသိုလ်ရေးတာလမ်းထဲမှာ 51D အဲ့မှာတော့သူကသွားအောင်တယ်မင်းဒီမှာနေလိုက်တဲ့ဟာအမနေရတာဗောမဟာနုလို့နဲ့အဲ့လိုနေရအဲ့ဒါနောက်ကြတော့သူတို့နဲ့ရက်ကန်နဲ့ပိုင်းကလို့ကွာနိုင်ငံရေးတဲ့ဘယ်လိုလုပ်ပြီးတော့ပါသွားလိုက်တယ်မသိပါဘူးပါသွားရင်ကနေပြီးတော့မှငါဆိုရှယ်ပါတီတဲ့ရောက်ပြီးတော့မှခရိုင်စီယိုမှုတွေပါဖြစ်လိုက်သေးတယ်ဗျာမင်းပေါ်သေးသေးမလဲနဲတဲ့ခရိုင်ကြီးမဟုတ်ဘူးမင်းနောက်ဆုံးပဲကြတော့အဲ့မှာတရက်ကနေပြီးပြေးတဲ့ခါကျတော့အဲ့ရတရက်တူကတော့တိုင်တစ်တူကတော့သိမ့်ပြီးပြီကွန်မြူနစ်ပါတီကသိမ့်ပြီးပြီဒီနေ့မနေ့တုန်းကဖြစ်လိုက်တဲ့တရဟာတမိုင်းကြီးတစ်ခုကိုပြောင်းလဲသွားပြီအမေသခင်တန်တွေ့မင်းကငါထောင်ထဲကကြားနေတာမှန်ပြီအဲ့မှာပြောတဲ့ကကြတော့တောင်ကြီးပြန်ပြီးတော့ဘောဆိုအင်းစိန်ကတောင်တဘိုးပဲထက်ရောက်တော့ရန်ကုန်သွားလို့မရတော့တောင်ကြီးပြန်ပြီးတော့တောင်ကြီးမှာရောက်လဲရောအဲ့မှာတိတ်မှာငါနဲ့ခုနှစ်တန်းမှသူလေးကောင်ခွေးသားစီကင်ဆွဲကောင်မှာခွေးသားလို့ဆဲလိုက်အောင်ငယ်တဲ့တငယ်ချင်းမှတည်းကလည်းဆဲတယ်ခွေးသားအဲ့မှာဟဲ့အောင်နေရတဲ့မင်းခဏလိုက်ခဲ့အောင်ပါဆိုဟောပါဟောရောင်မေးတဲ့သူနဲ့မြင်းလဲလေးနဲ့ပေါက်သွားပြီးတော့じゃခဏဆိုဖမ်းတာပါရောsorry ကွာငါကြည့်တော့တင်တော့မယ်နော်တော့ဘာလို့အောက်ကသွေးကြလုံးတော့မှငါဖမ်းတော့ထောင်ထဲထည့်ထားတော့ဟာတော့ကျုံးတယ်ဘာမှမသိညာမသိဒီကြံကလည်းကြကနေအဲ့ဒီမှာနေဦးမှာစိတ်ကတော်ရင်းလာကိုယ်နောက်တော့ရင်းလို့ဖြစ်တာမို့လေဒီလိုပဲပေါ့အရှိပဲဘူးစီပြောလိုက်ပြန်တော့ဒါပဲအဲ့လိုနဲ့ပဲထောင်နေချင်းဆိုပြီးနေကြရတာပေါ့ကွာနောက်ကြတော့ငါတရက်လွတ်မလို့တရက်လွတ်မလို့လေအဲ့မှာသခင်ကျော်သိန်းဆိုတာရှိတယ် तू ကသခင်ကျော်သိန်းက तू ကိုဖမ်းမယ်ဆိုရေးပြီးတယ် तू ကသခင်ကိုကလှင့်နေတယ်ငါကတော့မဟုတ်ဘူးလေကောင်အဲ့တော့ तू ကဖမ်းမယ်ဆိုရေးပြီးတော့ तू ကရွယ်အိတ်ကြီးနဲ့ Burmese Economics Life စာဘာမှစီးပွားရေးပြဿနာကအဲ့တော့တက်ကတူမှာပြဋ္ဌာန်းထားတဲ့ဘောဂဗီဒစာအုပ်ကြီး तू ကအဲ့ဒါပါလာတယ်အဲ့တော့ထောင်ထဲရောက်လာတနေ့ဘယ်လိုနေလဲနောက်ကြတော့မလွတ်တော့ငါစိတ်ညစ်လာပြီးတော့ဦးကျော်သိန်းလို့ကျွန်တော်အင်္ဂလိပ်စာသင်နေတယ်အင်္ဂလိပ်ကွာတဲ့သင်တာပေါ်တယ်ဆိုတော့ဘာသာအောင်မှလည်းမရှိဘူးအဲ့မှာချိုတကူးစက်ကလားရှိတယ်ဒီကောင်ကတငယ်ချင်းဒါမဲ့ကိုယ်တယ်ငယ်တယ်ဒါမဲ့အဲ့ဆိုလဲဆက်လိုက်မေးလို့ဘာညာအဲ့လိုနေတာကြောပါရဲ့အဲ့လိုကလားဒီကောင်ကဝါတာဟဲ့ကလားဒါပဲဟိုခေါ်တာကဟိုရိုးသေးတယ်ဟဲ့ကဟဲ့ကလားဒါပဲဟဲ့ကမင်းငါဂတ်ထုစာအုပ်တော့ဝယ်စမ်းကွာမလားစာအုပ်ဟောကဝယ်လာပါအဲ့ဒီမှာသင်ရတာအဲ့ဒီခေါင်းတော်ပြတဲ့ဒီပြင်းအင်္ဂလိပ်စာအုပ်လည်းမရှိဘူးအဲ့ဗမာစီးပွားရေးပြဿနာဆိုတော့ Burmese Economics Life ဆိုစာအုပ်ကြီးကထုတ်သင်ရတာဗျာသမီးပြောလိုက်အောင်ကမင်းဒီရသိကောင်းတယ်တချို့ကလည်းငါခုတည်းကအလို့ရနေတယ် Many locomotives were destroyed by the British Army during the evacuation ဟာ many locomotives ဆိုတာမိသားကောင်းတယ်မိသားကောင်းတော့များစွာဘူးတဲ့ပြည်တိတပ်ကဖြစ်ဖြစ်ခဲ့တယ်တဲ့သူတို့ဆုတ်ခါတဲ့ခါမှာတဲ့အဲ့တော့စစ်ကြီးပြီးတဲ့ခါကျဘယ်လောက်လိုတယ်တန်လန်းကဘယ်လောက်လိုဒါအတွက်ပြတာငါအဲ့ဒီစာကြောင်းတွေအင်္ဂလိပ်စာသင်ခဲ့ရတယ်ဘာမှမသိညာမှမကြီးနဲ့ကောင်မဟောတကယ်ဖြစ်တာ their life a very another very life that there BT Champlain to and BO မှာ champ ကိုမိနေဟိုဒီဘက်ကဘကိုးရမရှားထဲမှာတဲ့လူမြင်လေးတစ်ခုကြီးအဲ့ဒီလူမြင်လေးကတဲ့သိမြေဩဇာကောင်းတယ်ဒါမျိုးတွေသင်ရတာငါဒုက္ခကိုရောက်ဒါမဲ့ active specific ကိုအဲ့ဒါတက်ခဲ့တာနောက်ကြတော့အဲ့ထောင်ပိုင်ကြီးကရှိတော့အဲ့ဦးကျော်သိန်းကထောင်ပိုင်ကြီးကိုသွားတောင်းတယ်ဦးလောက်မောင်ကမိတိတိဖြစ်နေထောင်ပိုင်ကြီးရဲ့ပေါ့သူ့သားတွေကလည်းရှိတော့
다리 또미리 때문에 클리사 왜 안 주라 뭐네 잉글리사 된jel로 봐 봐. 또 다음에 누가 세계니야 야.မရှိဘူးတဲ့ရှားကြည့်စမ်းပါစားကြည့်တဲ့ခါကျဘာလို့ဆိုပရိတိရိယကျတဲ့10ရန်တင်တဲ့စာအုပ်အဲ့ဒါပထမဆုံး10ရန်တင်တဲ့စာအုပ်နဲ့စတင်ရတယ် although I was a full commander of the brigade one was K2 and had every home to be အလွတ်ရတာအဲ့ဒီမှာအင်္ဂလိပ်စာသင်တာသိစိတ်ဝင်စားစာသင်တယ်တကယ်ကိုနားထောင်တော့ခုကစပြီးအရေးကြီးတာပြောတော့မယ်အကောင်တွေအကောင်မတွေဟုတ်တကယ်ပြောတာရှင်းလို့ပြောတာကြောင်းစရာလေအဲ့ဒီလိုလုပ်ပြီးတော့သင်လိုက်တဲ့ဥစ္စာတော့ဘယ်လောက်ချောင်ဆွဲလိုက်လဲဆိုအင်္ဂလိပ်စာကိုအိမ်မက်မက်တယ်စိတ်ချက်တစ်ချောင်းနဲ့တော့စိတ်အရွယ်ကအပြင်ကိုလဲရင်ပတ်ချင်တဲ့အရွယ်တို့ထောင်နဲ့ထည့်ထားတော့လွယ်လို့မရဘူးအရွယ်သမီးမိမသိပ်ပိုးခြင်းတဲ့အချိန်ထောင်နဲ့ထည့်ထားတော့အထက်ဆက်တော့မမြင်ရဘူးငါမအဲ့ဒါနဲ့ပဲမကွေးထောင်ပို့ရောမကွေးထောင်ကြတော့လူရများတော့သိသိချင်းများဘူးအဲ့မဒါဓမ္မအဲ့ထောင်မကြီးရလေဗျာခုလေးငါစိတ်ထဲမကောင်းဘူးဒီလူကြီးမတွေ့တော့ဘူးအဲ့စာကလေးပြန်တောက်ထားလိုက်တယ်ခုနကလေဆယ်တန်းစာကလေးသူ့သားငယ်ဆုံးကြိုင်နေဟာထားတော့ပြန်တောက်လိုက်တော့ဟာတန်းနိုင်မှာတော့ထောင်ရောက်တဲ့ခါကျအဲ့မှာဦးတောင်းတင်ရှိသေးလားမသိဘူးသူက supply officer အဲ့ငါရဲ့ဒီခုနကပြောဦးကျော်စင်းရဲ့တငယ်ချင်းပေါ့အဲ့လူရတဲ့လူမျိုးဘယ်လိုလူမှန်းကိုမသိဗမာဝိတုကိုမဖတ်ဘူးအင်္ဂလိပ်ဝိတုပဲဖတ်တာဟာအဲ့လူရတဲ့တောင်းတင်ရတဲ့သူတို့ချင်းကတငယ်ချင်းတွေဆယ်တန်းတော့တောင်းတင်နဲ့မသိတဲ့တိုင်အောင်သိန်းကအင်္ဂလိပ်စာသိနေလို့ပေါ့ဆိုဟာငါအင်္ဂလိပ်စာသိငါ့မှာစာအုပ်ကမရှိဘူးကွာတဲ့ဝိတုတွေဟောက်အမေမေလင်းနဲ့ဟိုကသူတို့ချင်းတငယ်ချင်းဆက်ကဆိုမင်းဝိတုကြီးတွေဒီကောင်းလေးသင်လို့ရမလားကွာသူကပြန်ရှာအောင်မယ်ဆိုတဲ့ခါကျရှာတော့မှဟိုးတစ်တယ်မှာကြိုးကြပိုးတော်နဲ့ကြိုက်တယ်မင်းခိုးတပီးပြန်ချိဆို1928ခုနှစ်ကဆယ်ရန်ပြထားခဲ့တဲ့စာအုပ်အဲ့ဒါလေးပါတော့အဲ့ဒါစစ်သင်ရတယ်နော်ငါဆယ်ရန်စာအုပ်ကြီးပဲနော်အဲ့ဒါနဲ့မကွေးထောင်မှာတကအဲ့ရတောင်လေးကောင်ပြန်ပို့တော့လူကမရတော့နောက်ဆုံးရပြေထောင်သွားဆိုပြေထောင်ပို့တော့ပြေထောင်မှာအကုန်လုံးသာရရတွေပါအကုန်လုံးဒီမှာစုပြီးတော့အကုန်လုံးတောင်လေးကတောင်လေးပေါ်တော့အကုန်လုံးစုနေပြေထောင်စုဖြစ်သွားတော့ပေါ့ပြေထောင်မှာသွားစုတာဆိုတော့အဲ့ဒီတော့ဘာသာဥဒ္ဓလာရတယ်ဆိုprisoner of Zenda ဆိုဇင်နာအကျဉ်းသမားပေါ့အဲ့ဒါလေးလာရတယ်အဲ့မှာနည်းနည်းမှသိရတယ်နောက်ကြတော့တို့သေးထောင်ပို့ပြီရောဗျာဟာသေးထောင်ပို့သေးထောင်ကြတဲ့ခါကျငါအင်္ဂလိပ်စာတော်လေးရတယ်အဲ့ဒီမှာပြောအောင်မယ်လောကမှာနော်ကန်ဆရာအဲ့ဒါပြောတာမိတီ you are not allowed to read another page of like thatဘဝမှာစာမျက်နှာကြောဖတ်လို့မရဘူးနော်နားလဲကောင်ကမဘောသူ့ဘိကလေးဆိုသူ့ပဲမင်းတို့လှမ်းပြောနေတာပြီးတော့ဘဝမှာစာမျက်နှာကြောဖတ်လို့မရဘူးဝိတုတို့ကိုစာမျက်နှာကြောဖတ်လို့ရမှာ but you are not allowed to read another page of life no အဲ့ဒါနဲ့သွားတဲ့ခါကျအဲ့ထောင်ထဲမှာဘယ်သူပါလာလဲဆိုအရာရှိကြီးအစုံပဲအဲ့ထဲမှာတယောက်ကထူးထူးခြားခြားငါနဲ့ရေသက်စုံပေါ်လာဆက်ရှိမင်းကြီးဥပ္ပယအဲ့ဥပ္ပယဆက်ရှိမင်းကြီးပေါ့ဟာသူက MABL ဟာ MABL တိတ်တော်လားဥက္ကမောင်အေးနောက်ရဲမင်းကြီးဥပ္ပယဆိုတာလည်းပါတယ်ရဲမင်းကြီးဆိုတော့မင်းကြီးဘုပေါ့ရဲခရိုင်ရဲဝင်လို့ခေါ်တယ်အဲ့တော့ငါဆရာကိုကျော်စင်းကဘာပြောအောင်သိင်းနဲ့မင်းကအင်္ဂလိပ်စာတော်တက်လာပြီတဲ့ငါ့ကိုဆယ်တန်းသင်ပေးတဲ့ခုနပထမစတင်ပေးတဲ့ဆရာကမင်းကတော်တင်လာပြီတဲ့အဲ့တော့ဆရာနဲ့တပည့်ကနည်းနည်းကွာမတင်လို့ကောင်းတယ်ကွာအဲ့တော့ဟုတ်တယ်မင်းကငါတင်ရတာနည်းနည်းခက်သွားပြီတဲ့ဥက္ကမောင် AC အပ်ပြီမယ်ဥက္ကမောင် A က MABL ဟာ MA အောင်မလား BL ပြီးတော့ section မကြီးကောင်းတာပဲမဲထောင်ထဲမှာကျောင်းအပွဲလို့သိ
မောင်သိန်းကအင်္ဂလိပ်စာကျွန်တော်သင်ပြီးတယ်သူတော်လေးတက်ပါပြီတဲ့အဲ့တော့သူ့ကိုကျွန်တော်တင်တဲ့ဥစ္စာတွေပိုးမြင့်သွားပြီတဲ့အင်္ဂလိပ်စာသူ့ကိုတင်ပေးစမ်းပါတဲ့ဆိုတော့ဦးခင်မောင်ကစဉ်းစားကြည့်တယ်တင်လို့ရမလားမရဘူးလေရန်ကဘယ်လိုကောင်းလဲပေါ့ရှားပါလေထောင်းလေးကိုလှုပ်ပြရအဲ့တော့မှသူဖတ်နေတဲ့ဥစ္စာဘာလဲဆိုတော့ Tales from Shakespeare Shakespeare ရဲ့ Tales ကိုစကားပြေးလေးပြန်ရေးထားတာဒီတို့ဆရာမပြထားတာမဟုတ်ဘူးကဘာမှာကိုသိနာမည်ကြီးတယ်စကားပြေးနဲ့ပြန်ရေးတဲ့အခါမှာမူလပြတ်တဲ့ရတ္တပေါအောင်ရေးနေမှဆိုနာမည်ကြီးတယ် Charles Middleton ဆိုကဘာကျော်မိမကြီးရဲ့စာအုပ်အဲ့မှာသူက The Tempest ပထမဆုံးဝတ္ထုဖတ်ကြည့်တာနဲ့ငါပြန်ပြောတယ်ဆိုအဲ့ဒီမှာတစ်လုံးလားနှလုံးလားမသိဘူးအဲ့ဒါ vocabulary ငါမသိဘူးဒီနှလုံးတော့ကျွန်တော်မသိဘူးပေါ့အေးဟုတ်တယ်အဲ့ဒါဘာပဲပြီးတော့ငါပြန်ပြောရပါတယ်အဲ့ဒါနဲ့သင်တာအဲ့ဒီမှာနေတော့ထောင်ထဲမှာဆိုတာဒီတိုင်းကိုဖဲဝိုင်းရှိတယ်ပါအဲ့တော့မင်းတို့လိုဟိုပြခိမှုတပည့်တမှုဖြစ်အပြင်းပြရိုက်ကြတာတပည့်တန်းတမှုပါညာအဲ့လိုငါတနေ့ကျတော့ဒီဘက်မှာထိုင်နေဒါမှငါကြွားနေတာနော်ဒါမှငါကြွားတာဟာအကြောင်းမဲ့မဟုတ်ဆိုမင်းတို့မှန်းလို့ရပါတယ်အဲ့ဒီမှာငါ English Digest ဆိုစာအဲ့ခုနကပြောတဲ့ဘာလို့ဟိုတော့တရက်ထောင်ရောက်တဲ့ခါကျတော့ B class မှာပေးတဲ့စာကြည့်တဲ့ကိုသုံးခွင့်ရတယ်အဲ့တော့အဲ့မှာထုတ်တော့အဲ့မှာ English Digest ပဲအဲ့မှာဘာဆိုဆောင်းပါလေးဆို Trends of Burma ဗမာပြည်လို့ရှိကရင်များဆိုတဲ့အကြောင်းကိုပါလာတော့အဲ့ဒီမှာကရင်တွေဟိုပေါ့ဟာလေအင်္ဂလိပ်ရဲ့အပေါ်မှာသစ္စာရှိတဲ့အကြောင်းပါလေးရေးထားတယ်ပေါ့ကွာထားလိုက်ပါတော့အကြောင်းအရာတွေကမပြောတော့ပါဘူးအဲ့တော့ငါကရင်ရတဲ့သဘုံထားနေချင်းအဲ့မှာမျိုးအဲ့မှာကိုကျော်စင်းကငါဆရာကိုမူရင်းဆရာကိုကျော်စင်းကဖဲဝိုင်းထဲမှာထိုင်လို့ဥပအေးကလည်းအဲ့မှာထိုင်လို့ခုနရဲမင်းရဲပါရဲဝန်ပေါ့ခရင်ရဲဝန်ထိုင်တော့ငါကိုကျော်စင်းတို့ကဖဲတုခရီကနေဘာလဲကွာဒီမနားထောင်ဆိုတော့ငါအဲ့တိုင်ချက်ဆရာဟောဖတ်ပြန်နေပြီးတော့မှပြီးသွားတယ်အဲ့ဒါကြောင့်ဖြစ်တာဗျာငါမေးအဲ့တော့ကဖဲကင်ပြီးတော့နေတဲ့ခုနကပြတဲ့ခရံရဲဝန်ဥပအေးကဖဲချက်ခရီကိုင်းနေတာလှည့်ပြီးတော့နောက်ကြည့်မောင်သိမ့်အဲ့ဒါပါတော့ဟာငါလန့်သွားတော့သူကြီးတွေလေငါလက်ကခွေးဟောခွေးပြည့်တဲ့ဒုလောက်ရှိတဲ့ကောက်တော့လန့်ဟာဟုတ်တယ်ဘာတော့လဲဆိုဟို English Digest ပါလို့တရားလေးပြရတယ်မင်းကတော့အမျက်အဆက်ဆုံးမှာပဲကွာငါရှိတယ်မင်းတို့တင်းသွားတာခု၄လလောက်ပဲရှိတယ်မင်းက Digest ပတ်နေပြီနော်ဟမ်မင်းတို့ပြောချင်တာဘဝဆိုဘာလဲပြောစမ်းဘဝဆိုပါမသိဘူးလားသိတယ်ခုပြောစမ်းတမိပြောစမ်းဘဝဆိုပါလို့ဟာ if you don't ask me I know but if you ask me I don't know မမေးရင်သိတယ်မေးရင်မသိတော့ဘူးအဲ့ဒါမဟုတ်ဘူးလားတမိမွေးမလာလို့ရှိရင်ဘဝဖြစ်မလားမွေးရဥဝဲခောက်သေးသွားပြီရှိတော့အသေးလေးမွေးလာဘာမှဖြစ်ဘူးမင်းအသက်ဘယ်လောက်ရှိလဲထားပါတော့35ဖြစ်မယ်45ဖြစ်မယ်ငါ85အဲ့ဒါအချိန်မဟုတ်ဘူးလားအချိန်မပါဘဲနဲ့ဘဝဖွဲ့လို့ရတာ Life is made up of time ဘဝဆိုတာအချိန်နဲ့ဖွဲ့ထားတာမင်းဘဝကိုတန်ဖိုးလို့ရှိရင်တန်ဖိုးထားရင်အချိန်ကိုတန်ဖိုးထားပါမင်းအချိန်ကိုဘယ်လောက်တန်ဖိုးထားဘူးလဲငါသူများဖမ်းလို့ထောင်ထဲရောက်သွားတဲ့4-5လပြီလွတ်လိုက်တဲ့အချိန်ကငါဘဝကြီးတစ်ခုပြောင်းသွားတယ်အဲ့ဒီအချိန်ပဲနားလေလားအကောင်လေးတွေကောင်မလေးသတိထားအဲ့ဒီကတင်လိုက်တဲ့ဥစ္စာဘယ်လောက်ဖြစ်သွားလဲရှင်တို့ဒီမှာအပြင်ထောင်ကိုဖောက်ပြီးထွက်ပြေးတာအောင်သိန်းတတိမဆိုးဘူးခုကြတော့မကောင်းတော့ဘဝမှာကြီးလာလေတတိနဲလေးပဲ
nghe mà u ta đi con chỉ là ta đi mà con ta nói sai chọc lên đấy Mitra gì lấy lúc ra đây này phát cái ông bên nó bao nhiêu mà thế này phát gì cái đóရောက်တယ်လွတ်တယ်ထားလိုက်တော့မပြောဘူးအဲ့ဒီထောင်ကပြည်လိုက်ခါကျဘယ်ရောက်သွားလဲဆိုရေနံချောင်းရောက်သွားတယ်အဲ့တော့ရေနံချောင်းကအစိုးရသိထားတာအဲ့ဒီရေနံချောင်းတော့ကအဲ့ဒီကအမေရိကန်ဘောင်းမီစစ်ဘောင်းမီတွေဝယ်လိုက်တယ်အဲ့ဒီစစ်ဘောင်းမီက30လောက်ပဲပေးရတယ်အဲ့တော့17ကျပ်လောက်30လောက်ပဲပေးရတယ်ညာဘက်ကပေါင်မှာအိတ်ကြီးတအိတ်ဘယ်ဘက်ကအိတ်ကလေးပေါင်မှာနောက်ကအိတ်ပြီးတော့ဘေးအိတ်အိတ်ဒီအများကြီးပဲစစ်တပ်ကိုညာဘက်ကအိတ်ကတော်တော်ကြီးတော့ညာဘက်ပေါင်မောကအိတ်ကကြီးတော့ဝိထုစာအုပ်ထည့်လို့ရတယ်အဲ့ဒီမှာ Michael West ရဲ့ dictionary ထည့်ထားတယ်အောင်သိအဲ့ဒီနည်းနဲ့လုပ်ခဲ့တာနောက်ဆုံးပိတ်ကြတော့ဆယ်ရန်အောင်နဲ့တခါပဲဖြစ်တော့အလေရမြတ်ဆရာဖြစ်တယ်မဘေးကောလိတက်တယ်ကြားတော့မယ်နော်တမီးကြားပြရတယ်အဲ့ဒီနေ့ second year ရောက်တဲ့ခါကျတော့ Mr. Chan Sung ဆိုတာတရုတ်မကြီးဟောင်ကောင်ပေါက်ဒါမှအမေရိကန်မှာဖွေးရတဲ့မိမကြီးဗမာလူတလုံးမှမတောင်တရုတ်မကြီးအင်းလေးစာဌာနတနေ့မှရောက်တဲ့ခါကျ second test ကြည့်ပြီးတဲ့ပြီးမှ answer paper တွေပဲသူစစ်ပြီး Roman 161ပေါ့ဆိုတဲ့ present man ငါပြောရှိပါတယ်ပေါ့ the best answer you make ဟာအကောင်းဆုံးပဲအတန်းနဲ့ချိန်မလားတက္ကသိုလ်မှာအဲ့ဒါမျိုးဟာသိရှိခဲ့တယ်ဒါမင်းတို့သိဘူးနောက်ကြတော့ debate in English ခေါ်တယ်အင်္ဂလိပ်လိုစကားယူပဲလုပ်တဲ့ခါမှာငါ best speaker ရခဲ့တယ်နော်မယ်ထောင်နဲ့တင်ခဲ့တဲ့အကောင်အဲ့ဒီအရင်ကဟာပြောလိုက်အောင်မယ်နည်းနည်းလေးသိခံနော်ပြောတဲ့သဘောမျိုးမထင်ပါနဲ့နော်အဲ့ဒီဦးအောင်တန်းကဘိုးရောင်ဆန်းတို့လောက်ကြံခါတော့သွားတယ်ဆိုမှတ်မိလားပြောခဲ့တယ်နော်အဲ့မှာရန်ကုန်ပါသွားသေးတာပါသွားသေးတဲ့ခါကျဦးအောင်တန်းရဲ့မိန်းမဒေါခင်နုလေငါမမနုလို့ခေါ်လို့ရှိတယ်အဲ့ဒီသူတို့ရဲ့ညီမအငယ်ဆုံးကြောက်ရှိတယ်ဆက်လက်တင်နဲ့ခုတော့သေးသွားရှာပါပြီငါမလှလို့ခေါ်တယ်သူ့တကယ်ကြီးကမခင်လှတယ်သူကဘီဒီသူက ISC ဘိုင်ကိုဖေးတက်တယ်အဲ့တော့စနေနေ့ကြာလို့ရှိရင်သွားပြီးတော့ငါခေါ်ရတယ်ခေါ်တယ်ဆိုတာ driver ရှိပါတယ်ကိုစိန်ဖေးတဲ့သူနဲ့သွားသူက driver ကားနဲ့ရနေတယ်ဒါပေမဲ့ငါအဲ့မှာသွားပါလာတဲ့ဆောက်အဲ့အခန်းထဲမှာတော့တင်လာခေါ်ပြီးကားရောက်နေပြီပြောပြပါစနေနေ့လားတနေ့နေ့တနေ့လို့ပြောရပါရနေအိမ်မှာစားတော့ပြီးတော့ညနေကျမှပြန်ပို့ရတယ်ဒါသူတို့အဲ့တော့လည်းကျောင်းသားနဲတယ်ကွာဒါမများအောင်အဲ့ဒီမှာနေတော့အဲ့မမလှဆိုတာရေနောက်ကမခင်လှဆိုတာသူမခင်လှကိုလည်းမလှပဲငါခေါ်တယ်သူကဘီဒီယာသူတို့တငယ်ချင်းမို့လို့တော့ခေါ်တာအဲ့ဘီဒီသွားခေါ်တော့ဘီဒီမှာရှိတဲ့ TTC ခေါ်တာပေါ့ကွာအဲ့အခန်းကဥပကြီးကပကြီးဥပကြီးတိတ်ကောင်းတယ်အဲ့ခန်းကြီးသူ့ကိုဆွဲထားတာငါအဲ့ဒါပကြီးဝါသနာပါခုလေးဝါသနာကြိုက်တယ်အဲ့မှာကြည်နေတော့တမီးပြောအောင်မနော်ပါလာလေအဲ့ကန်းလေကျောင်းသူတွေနဲ့ကျောင်းသူတွေလာတွေ့ကြဟိုဘက်ကျောင်းသားလေးတွေလာတွေ့သူတို့စကားပြောရပြီးကြတချို့လည်းနှစ်ယောက်တော့သူတို့ပြောတယောက်သူတို့လည်းနှစ်ယောက်တည်းသူတို့ပြောပေါ့တခါလေးပဲအင်းရဘက်ကိုအတွဲဖြစ်လေဖြစ်ရင်အင်းရဘက်ထုတ်တော့ပေါ့အဲ့လိုဖြစ်နေတော့လာပြီးတွေ့တဲ့အချိန်မှာမပြောအောင်မှာကြည့်ရတော့အကုန်လုံးဆယ်တန်းအောင်မိတာကြီးပဲတက္ကသိုလ်ကျောင်းသားတွေလေငါဒီနေရာကိုဘယ်တော့မှမရောက်နိုင်တော့ပါလားသမီးရဲ့ငါမျက်ရည်ဝဲလာတကယ်ပြောတာဖျားစုပါသည်အဲ့တဲ့ဖြစ်ခဲ့လို့ပြီးတော့ငါလှက်အဲ့ဒီလိုအောင်သိမ်းနောက်ကြတော့အဲ့တက္ကသိုလ်မှာဆရာပြန်ဖြစ်လာမဟာဝိဇ္ဇာဂုံလူနဲ့ပြောချင်တာကမင်းဘယ်တော့မှမျောလေးကိုမလျှော့ရနဲ့
တခုတည်းရှိရမင်းဘဝဆိုတာအချိန်နဲ့ဖွဲ့စည်းထားတယ်မင်းဘဝကိုတန်ဖိုးလို့ရှိရင်အချိန်ကိုတန်ဖိုးတာပါတာပဲမင်းအချိန်ကိုတန်ဖိုးမထားလို့ရှိရင်ဘဝတွေလကားဘဝ7 နာရီတော့ခွဲတော့မယ်ဟမ်နည်းနည်းပြောမလားရှားလားဟုတ်ရှားပါလေစွတ်အော်ပြီးတော့ကြာတော့မှဟိုမိမတယောက်လို့ဘုန်းကြီးကတရားမချနိုင်ဘူးမချနိုင်ရင်ကလေးရင်နဲ့ဒီကွယ်နဲ့အိတ်နဲ့ကလေးကိုစိတ်ဆွဲဆိုသေချင်းစိုးတိတ်နစ်ဖေရကိုရတိတရားမချသေးဘူးပေါ့မျိုးတော့မလုံးနဲ့အဲ့တော့ဒီလိုကနိုင်ငံရေးလောကထဲမှာလည်းတော့ကျင်လဲခဲ့တယ်သားခဲ့တယ်ပေါ့ငယ်ပေါ့ကွာအဲ့မှာကျင်လဲတဲ့ခါကျတော့ကာမတ်ရဲ့သင်္นานနေလေလင်းနေစဉ်ကာမတ်ဟုတ်လားSocialism, communism, ဒါတွေသင်္นานနေရလဲတက်ခဲ့ရသေးတယ်ကအဲ့ဒီသင်္นานထဲမှာရှိတဲ့အထက်ထဲမှာမင်းတို့အကောင်တွေမှတ်ထားငါပြောမှာခုတည်းချိတချို့အရင်ငါမယုံပါဘူးခုမလက်ခံဒါမှတချို့အရင်တိတ်ကြိုက်တယ်ခုတည်းချိအဲ့ဒါပါလဲဆိုတဘာဝအပေါင်းလှုပ်အားညီမြချင်းတန်ဖို့အင်္ဂလိပ်ဆို nature plus labor power is equal value equation ကိန်းနာလေးမြည်ရဲ့ဘာဝအပေါင်းလှုပ်အားညီမြချင်းတန်ဖို့ပြန်ပြောတာတဘာဝအပေါင်းလှုပ်အားညီမြချင်းတန်ဖို့တဲ့မင်းတဘာဝဟာဥမာကိုမြေကြီးအောင်မှမယ်ဒီနေရာမြေကြီးအောင်မှရင်နာမရှိဘူးထင်လားရှိရင်ရှိနိုင်တယ်ကျောက်တော်ဗရမများမရှိဘူးပြောနိုင်တာရှိနိုင်တယ်ဒါမှသူ့ဘာသူရှိနေပါတန်မိုးရှိတယ်အဲ့ဒီရင်နာအဲ့ကျောက်တော်ဗရမင်းဖော်ထုတ်လိုက်လို့ရှိရင်တန်မိုးရှိတာဘာပေါက်ထားလဲလှုပ်အားပေါက်ထားအခုမင်းခေါင်းကရေမိုးရတယ်ရေရတယ်ဒါမှအဲ့ဒီရေတန်မိုးမရှိဘူးလားရှိတယ်ဒါမှအဲ့ဒီရေပြင်းနေတယ်မှာတယောက်ကခန္ဓာခွက်တက်လာလို့ရှိရင်သူကတမိုးတက်ဘာလို့လောကဝင်ပါလို့ဟုတ်လားအဲ့တော့ခုငါစကားပြောနေဘာနဲ့ပြောနေလေနဲ့ပြောနေတာမင်းလေပတ်စံပေးရတာအလကားရနေတာပဲဒါမဲ့ခုပြောတဲ့ခါကျထွက်လာလေပါရလားဥမာဟိုနားမှာရွှွန့်ရှိတယ်ဟိုဘက်လေခွက်ထဲမှာရွှွန့်နေရှိတယ်အဲ့ပဲရွှွန့်နေသွားယူရသားပဲအဲ့ရွှွန့်ကိုမင်းဒီတိုင်းထားရင်ဒီတိုင်းပေါ့ဘာမှတန်မိုးမရှိဘူးမင်းလောက်စာလုံးလိုက်ရင်ဘာဖြစ်တော့တရားကိုပင်300လောက်ဖြစ်ပဲလက်စလုံးတရားကိုလေဟုတ်လားအဲ့တော့သူကပြောရစားသဘောကအပေါင်းလုံအားညီမြချင်းတက်ပေါ့လေအလကားရတယ်ခုငါအသက်ရှူနေမင်းတို့အသက်ရှူနေပိုက်ဆံပေးရတာဒါမဲ့အလကားရတယ်ဆိုတော့မင်းဆိုင်ကယ်ကိုသွားလေထွေးလို့ဝါလျှော့သွားပြီးတော့ပြတာခမရဗျာကျုပ်ပေးစမ်းမလို့ခမရအလကားလေပဲအလကားရတယ်ဆိုပါရိုက်တော့မှာဟုတ်ဘူးလားဘာပေါင်းတာဒါကြောင့်မလို့တဲ့ဓာတ်တော်တဘာဝအပေါင်းလုံအားညီပြန်ရစ်တယ်မို့တဲ့အဲ့ဒီမှာတဘာဝဒီအလကားရတယ်ဒါကြောင့်တဘာဝကိုဖြုတ်ချလိုက်လို့ရှိရင်လုံအားညီပြန်ရစ်တယ်မို့တဲ့ဒါကြောင့်အဲ့ဒီတမိုးအလုံးလုံးသူသားလည်းရလိုက်တယ်ဆိုအဲ့ဒါ socialist တော်ကြီးရဲ့ပထမဆုံးပေါ်ခဲ့တဲ့အခြေခံ equation ကြီးအဲ့ဒါပဲဗျာနားလည်လားကိုပြောတာနောက်တစ်ခါဟိုမှာခေါင်းလောက်ဆုံးလုံးနဲ့လောက်ဆုံးမလုံးဘူးတဲ့ကဲမင်းအုပ်ဖို့လို့ရင်ဥစိတ်ကြီးသွားပြီဟုတ်လားမင်းအဲ့အုပ်ဖို့မှာကနုတ်ထက်လိုက်ရင်ဥစိတ်ကြီးသွားပြီသဘောတလေးပါပေါ်တာ higher the valueလူအားဝင်လေတမိုးကြီးလေဒါကြောင့်လူအားတိလာတမိုးဒါပေမဲ့ community တော်လှန်ရေးလုပ်တဲ့ခါတည်းမှာငါသိတဲ့ပြောတဲ့စားမင်းတို့လက်ခံခြင်းခံမခံခြင်းနေငါပြောတဲ့စားသူတို့ short တွက်တဲ့ဥစ္စာအရေးရှင်တွေကို
ဘေးချိတ်ပြီးတော့တယ်ဒါမှအရေးရှိနေအုံလို့တော့ရှော့တွက်တယ်အဲ့ဒါကြောင့်ကွန်မြူနစ်ဝါဒနည်းနည်းရင်းရိုင်သွားတာအခုဘီဂိတ်လေမင်းတို့ကြားဦးမှာပေါ့ကွန်ပျူတာမှာ Windows တွေပါတယ်ဘီဂိတ်တန်းချီချမ်းသာတာဟာလို့သူပေါက်ပြားပေါက်နေတာမှမဟုတ်ဘူးစဉ်းစားတာဟုတ်လားပြောချင်တာကအရင်ပြောမယ်ဒီဟာကိုထားလိုက်တော့သဘာဝအပေါင်းလို့ဟာညီမချင်းတမို့ဟုတ်လားကောင်းပြီမင်းမွေးတော့ကဘာပါတော့သူကပဲငါမွေးတော့ကဘာဘူးသူကပဲရွှေလင်မနဲ့အချင်းစေးဘေးမွေးတဲ့မင်းသွေးစုဝရိများမှာတဲ့ရွေဖွာလို့တရားမင်းနဲ့ကိုမြိုင်ရင်လို့တင်းလဲပဲလူခြေပြင်းအောက်ပါအုပ်ဖို့ကတော့နဲ့စနုံးတော်ကိုမျိုးသူမြေပြင်းနာမှာကုပြည့်ကျက်နဲ့ဘာသုံးနဲ့မွေထုတ်လိုက်သူတင်းလဲပဲလူဟိုရင်ဒီရင်ဘယ်သူမှနှခါအဖို့မပါလာသူခြေနှချောင်းလက်နှချောင်းခေါင်းလေးကအလဲမှာပြူဘယ်လူပဲဘယ်ပါပဲလူတွေကဆွဲထုတ်လိုက်တဲ့လူတိုက်ပြည်နိုင်ငံတော်ကိုအုပ်ချုပ်သူဘယင်ကကြီးလဲကျုပ်လိုလူအာလုံးဒူလူထားပါခမရလဲလူခမရတူမှဖျားမထူပါအင်္ဂိတ်ဘူလန်ဂျမ်မရုရှားလူဘယင်ကကြီးလဲခမရလူကျုပ်လိုလူမွေးစဉ်ခါအလုံးအတူတူမိနငါနဲ့တူတူပဲမွေးတော့ကမင်းဒီတိုင်းပဲဒါမဲ့ငါကိုငါလှုပ်အားတော်သွင်းထားတယ်ဒါကြောင့်ငါအမေဖြစ်လာတာမင်းကိုမင်းဘယ်လောက်သွင်းတယ်လဲဟာဒီနေ့ငါပြောချင်တဲ့ point နဲ့ဒါပဲမင်းကိုမင်းဘယ်လောက်လှုပ်အားသွင်းထားတယ်မင်းအချိန်ကိုဘယ်လောက်သုံးထားတယ်လဲတံပိုးရှိရှိမင်းအချိန်ကိုဘယ်လောက်သုံးချတယ်လဲမင်းကိုမင်းဘယ်လောက်လှုပ်အားသွင်းထားတယ်လဲလှုပ်အားသွင်းသလောက်တံပိုးရှိမှာပဲဒါပဲကောင်းလေးတွေတတိရှိပါဘဝကိုစင်ခေါ်ပြစမ်းပါငါကိုငါလှုပ်အားသွင်းပြင်မယ်ဆိုမလို့စမ်းပါကိုခိုင်းရတယ်သူများခိုင်းမှလို့လို့ရှိရင်ကြုံခေါ်တယ်ကွာကိုခိုင်းမှတခင်ရိတ်နားလေယောက်ျားကွာကောင်မလေးကယောက်ျားဆိုဆရာသူကောင်လေးတွေပဲပြောမိန်းမပေါ့မိန်းမတွေရဲ့တတိကောင်မမပြောနဲ့ငါရှိသေးတယ်မိန်းမတွေရဲ့အစားကိုကလေးမိုးဝင်တာတခုတည်းနဲ့ငါဆလံပြည့်တယ်ဟာလွယ်ရမဟုတ်ကလေးမိုးကငါမမိုးဘူးဆက်သွားတော့မယ်နော်ခုဆက်တဲ့ခွဲသွားပြီကိုကြီးရပါပါလိမ့်မယ်ပြိဿနဲ့လည်းသိတယ်ဘယ်လားဒီနေ့ရောက်လာရဲတော်လေးတော်မလေးကောင်းကြီးဟုတ်ကဲ့ဆက်လို့တော့ဒီနေ့စီပါနော်အဲ့ဒီလိုအားဖြင့်ပြောရတာတို့မဟာဝိပ္ပကြောင့်ဒီရံတော့ဒီလိုပါဒီလိုပဲတူတယ်မင်းလေးကဝါကိုလုပ်တယ်ဆိုတော့အဲ့လုံးမှာသာရေးတယ်ဒီဘုန်းနေတာကျင်းလာတာအဲ့ရုပ်တာသိမှန်တယ်အဲ့ဇာရေးတဲ့အတန်လို့သိရအောင်ပေါ့အဲ့ဒါမှဒီလိုလေးသိတော့ပါငါမင်းကတော့ပဲအရှင်ဟောပါလားပါဗျာဘုရားရဲ့တဲ့ဟာအဲ့ဒါသိရတယ်ဒုက္ခနဲ့ဇာရေးပြီးတော့ကိုမဲကြရတော့ဘုရားကြရတော့အဲ့လိုတွေကမာရဘောမှာသတ္တမပြောတဲ့ကဘုရားကိုသုံးပြခဲ့တယ်ဒီကျင်းလာလိုက်ဟာနောက်တော့သူ့ဘောမပြောတဲ့ဖြစ်တော့သူ့အတိတ်ကတော့သိတယ်လေယာသူ့သိတဲ့ဒါလေးရကိုယ်နဲ့လည်းသူ့မလို့လည်းသူ့ကိုယ်လို့ဆိုတယ်ဘယ်တော့လဲဘောအဲ့မှာအဲ့မှာတော့လောဘထားပေါ့ဒီထားရဲ့သူ့
बोले सभी का पूरा बार प्रयास जोड़े थे प्रयास में प्रयास सभी के ले आया जिम्मेदारी हो गया टूट गया तो जिम्मेदारी हो गया उबे ले गया मेरा नाम है काफी है ना अनिका देखिए रखना नाम भी हुआ है सब करेंगे तो नाम भी याद हो गया dulu kan itu sambil nabung berikan utang, loh, ya mesti ada, tiga wanita itu sakit, tiga dari awal, ikan yang tu, kas, ada nanti dia kata, konia, siapa, kerja itu ada, jam bawa, orang kerja, kau yang sakit, kau yang Baru dia kata, lalu dia tinggal tu sebagai pembunuh terlalu, itu tidak dimana. Tiga itu, dari itu dua yang dengan itu, dua ini dengan lain, pusat ini, lain bawa. Lepas dia, ini tapi tak, ini jadi, mungkin ada boleh, ini paling ada. Apa itu rutinnya adalah beliau bawa. Itu beliau, jika rutinnya adalah apa? Adalah bawa. Sehingga, ini jadi masih jadi. Jadi mana? Kau sebab, kau yang buku itu apa yang ini kena tahu jadi berfikir tahu. Ini baru dilakukan. Dia cuma, baik buaya dia orang. Ada seorang dia buaya dia, tidak boleh. Akhirnya, ini mana sesi dah ni, sesi mana? Sebab, dia macam itu ni satu ni dia orang, nara itu siapa paling tahu. Tapi dia itu boleh. Baru dia ada. Kau itu macam itu gereja itu nama tahu. Itu berjaya, itu. Sebenarnya, beliau presiden, dia presiden, sebelum presiden dia, sebenarnya sudah mengusul yang tu bilang, itu dah siapa bilang, jam jauhnya, sebenarnya dia, gereja ini, itu dah. Kau itu tahu juga apa? Pilih saja apa? Kau ni, siapa yang kau mahu? Kau kau ni, siapa kau mahu itu? Dia nak apa? Kau kau ni tahu. Dia nak apa yang boleh buat? Orang nak apa dia buat? Kemana? Ayo mana? Jangan kau dia kau nak buat apa? Tuh, lima. Saudara kita segera kami nak kami nak ramai kau. Hello, kita balik ke negara kami, negara kami jauh. Nak kau ada ber, lepas ni kita jauh. Kita itu dia jalan. Kita ni kalau jalan terus. Tapi kita itu dia jalan benar lagi. Tu kalau ni, kali ayam tu orang tu. Kita itu dia itu guru. Saya mula kita mandi dan kemana baru baru boleh. Yang ni saya jauh itu. Nah, sebab Karena hari itu kerja macam ini itu, macam jauh berubah waktu. Kita itu berapa ya? Hari itu dia, kira semua. Hari itu dia kami mungkin nanti itu kita nanti. Tu yang ada di luar sana. Dia ni, hari itu berada. Apa yang itu apa? Hari mana? Itu sih yang ada kau mana? Ini mah beda kita. Kita itu dia contoh buat ambil kita contoh. Kue ini, kurang apa? Kue ini, apa tu? Akan macam. Ayo, menu dibaca topi kemarin. Awalnya, ini dua awalnya. No? Mahal dah ambil, kita rumah siapkan dia.
အဲ့တော့မင်းတို့ကမှရှင်းလူငယ်တွေလည်းကိုယ့်ဘဝကိုကိုယ့်အချိန်ကိုတန်ဖိုးရှိအောင်သုံးသပ်ထားတဲ့အဖြစ်စိတ်မရှိတဲ့ဒီကမှာမြောက်ဝဲလို့ပြရရောက်နေတယ်စိတ်ရှိတဲ့ငါတို့ဟာကမ္ဘာ့ကူအမကကမ္ဘာ့ကူအပ္ပအထောက်ဘဝတက်ကိုမှာတော့အားရအောင်မြင်ရမယ်ဆိုတဲ့စိတ်နဲ့ကြိုးစားကြရမှာလို့ပြောဒီလို